မိုးထဲမှာစပိတ်စီးရလူတွေဒါမှမဟုတ်စပိတ်စီးရနေမှုမိတော့ရလူတွေစီရဲဆိုရင်ဒီဗီဒီယိုကိုဆုပ်အောင်ကြည့်ပေးဖို့ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့မိုးတွဲမှာမိုးရေထက်မှာစပိတ်စီးတဲ့အခါဆိုရင်ကျွန်တော်တို့လမ်းချောနေတဲ့အတွက်ကြောင့်စပိတ်စလီဖြည့်ပြီးတော့စပိတ်မောင်းတာတွေဖြည့်တယ်နောက်ပြီးတော့မိုးရေကြောင့် brake system လေးကျွန်တော်တို့အောက်ရောသွားပြီးတော့ brake မသိတာတွေဖြည့်တယ်ဒါကြောင့်မို့ကျွန်တော်တို့မိုးရေထက်မှာစပိတ်စီးမဲ့ဆိုရင်ကျွန်တော်တို့စပိတ်ရဲ့ brake system ကိုတေချာကောက်အောင်ဆက်ရှိပြီးတော့စီးပေးဖို့လိုအပ်ပါတယ်ဒါပါနေရှင်းနေကြတော့ကျွန်တော်တို့စပိတ်ကိုမိုးရေထက်မှာစီးတဲ့အတွက်ကြောင့်ချိတ်တွေကျွန်တော်ချိတ်စီတွေကုတ်ပြီးတော့ချိတ်တွေကြာတာတွေစပိတ်နေတဲ့အခါမှာချိတ်ရနေအသက်ဖယ်တဲ့ဟာလေးဖြစ်တတ်ပါတယ်ဒါကြောင့်မို့မိုးရေထက်မှာစပိတ်စီးတဲ့အခါကျရင်ကျွန်တော်တို့ချိတ်စီကိုမကြပြတ်ထည့်ပေးဖို့လိုအပ်ပါတယ်ကျွန်တော်နောက်တစ်ချိန်နေရကြတော့ကျွန်တော်တို့မိုးရေထက်မှာစပိတ်စီးပြီးတဲ့အခါကျတော့ဆိုရင်ကျွန်တော်net ဆုံးရေချိုတစ်ချိန်နဲ့ပြတ်စစ်ပေးဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်မိုးရေထီပြီးတဲ့အခါကျတော့ကျွန်တော်ရဲ့စိတ်ပိတ်တော်တော်များများကိုကျွန်တော်တာချစ်တည်ပြီးတော့ဟိုခိုက်ခါတာလေးပစ္စည်းသားလေးပစ္စည်းတာပါတယ်အဲ့ဒါအတွက်ကြောင့်ကျွန်တော်တို့နောက်ပိုင်းစာပြီးလို့တဲ့အခါကျတော့ဆိုရင်ပို့ပြီးတော့ကောက်ကြစီများမှာဖြစ်ပါတယ်ဒါကြောင့်မိုးရေထက်မှာစပိတ်စီးမဲ့ဆိုရင်ကျွန်တော်တို့ဟို net ဆုံး YouTube ချိန်နဲ့စစ်ပေးပြီးတော့ကျွန်တော်တို့ပူအောင်ဒီပူလာပေးပြီးတော့ watch လေးနဲ့တုပ်ပေးဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီချိန်လေးကိုတီးပြီးဆိုရင်တော့မိုးရေထက်မှာစပိတ်စီးတဲ့အခါကိုယ့်ရဲ့စပိတ်ကိုရေးဆက်ခါအောင်ဘလူးလေးပြုလို့ရမယ်ဆိုတော့တီးပြီးသားဖြစ်မှာပါအဲ့တော့ကြည့်စုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်